အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ German Bundesliga Club Augsburg အသင်းရဲ့နီးပြားဖြစ်သူကတော့ပြန်လည်စတင်တော့မဲ့ Germany ပွဲစဉ်တွေကိုလွဲချော်တော့မှာဖြစ်ပါတယ် Augsburg ရဲ့နီးပြား Halle ဟာပြီးခဲ့တဲ့ကြာပြင်းကပြုတ်လုခဲ့တဲ့သတင်းစာရှင်းလင်းပွဲမတိုင်မီသွားတိုက်ဆေးကုန်နေလို့ဟိုတယ်ပြင်ပတ်ကိုထွက်ပြီးဝယ်ခဲ့ရာကစီးမြင့်တွေကိုချိုးဖောက်မှုကြောင့် Club အသင်းကိုတာဝန်ယူနိုင်တော့မှာမဟုတ်ဘူးလို့သိရပါတယ်ဟိုတယ်ပြင်ပတ်ကိုထွက်ပြီးသွားတိုက်ဆေးနဲ့ခရင်သွားဝယ်ခဲ့တဲ့ Halle ဟာကူးစက်ယောဂါရှိမရှိကိုစစ်ဆေးမှုတွေနှစ်ကြိမ်တိုင်တိုင်ပြုတ်လို့ရမှာဖြစ်ပြီးနှစ်ကြိမ်လုံးမှာယောဂါပိုးမရှိမှသာကလပ်သင်းရဲ့၄ကြိမ်ခန့်အစီအစဉ်တွေကိုဥဆောင်ဝင်ရမှာဖြစ်ပါတယ်ဂျာမန်ဘောလုံးဖွဲ့ချုပ်ကတော့ထိခိုက်နေကိုချိုးဖောက်ခဲ့တဲ့ Halle ကိုလာမယ့်ပွဲစဉ်တွေကိုကင်တယ်ခွင့်မပေးဘဲသူ့ရဲ့အခြေအနေပြန်လည်ကောင်းမွန်မှသာအသင်းကိုဥဆောင်ခွင့်ပေးမယ်လို့ဆိုခဲ့တာပါ Halle ကတော့ဖိုတယ်ပြင်ပကိုထွက်ပြီးကျွန်တော်အမှားလုပ်ခဲ့မိပါတယ်အဲ့ဒီအမှားမျိုးကိုကျွန်တော်ထပ်လုပ်မှာမဟုတ်ဘူးလို့ဆိုခဲ့ပါတယ်ဒီလိုအချိန်မှာကျွန်တော်ကစံပြပုတ်ကိုတူးအနေနဲ့နေထိုင်ရမှာပါဒီမှာတွေ့ကျွန်တော်ခံယူရမှာဖြစ်တယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်ပရီးမီယာလိပွဲစဉ်တွေကိုလာမယ့်ဇွန်လ12ရက်နေ့သို့မဟုတ်19ရက်နေ့မှာစတင်ဖို့စီစဉ်ထားပြီးပြန်ဆခဲ့ရင်တော့တပတ်ကို4ရက်အထိကစားဖို့ရှိတယ်လို့ဆိုပါတယ်မူလကစနေတနင်္ဂနွေနေ့တွေမှာသာပွဲစဉ်တွေကိုအဓိကကစားလေးရှိပေမဲ့လက်ရှိအနေထားကြောင့်တပတ်မှာ4ရက်အထိကံဖို့စီစဉ်ထားတာပါအစ်စ်ပြောင်းလဲစီစဉ်မဲ့ပုံစံအရပတ်စဉ်တောက်ကြနေတိုင်းမှာတပွဲစနေတနင်္ဂနွေနေ့တွေမှာပုံမှန်ပွဲစဉ်တွေနဲ့တနင်္လာနေ့မှာတပွဲကစားဖို့ရည်ရွယ်ထားတာလည်းဖြစ်ပါတယ်ရုပ်သံကုမ္ပဏီတွေဖြစ်ကြတဲ့ Sky Sport နဲ့ BT Sport ကတော့ပရီးမီယာလိပွဲစဉ်5ပွဲကိုပြသခွင့်ရရှိထားပြီး Sky Sport က4ပွဲနဲ့ BT Sport ကတပွဲပြသမှာဖြစ်သလိုကြံပွဲစဉ်တွေကိုတော့ Club Thin ရဲ့ website သို့မဟုတ် YouTube Channel တွေကနေ၎င်းပြသပေးဖို့လည်းစီစဉ်ထားတယ်လို့ဆိုပါတယ် La Liga Club တွေကတော့လာမယ့်ရာသီမှာလောက်ခလာစာမြင်မမှုတွေကို short ချနိုင်ဖို့လှုပ်ဆောင်နေပြီဖြစ်ပြီး Club Thin အတွက်ရေရှည်ဘဏ္ဍာရေးစီမံကိန်းတွေကိုစတင်နေတာပါလောက်ခလာစာမြင်မမှုတွေကို30ရာခိုင်နှုန်းတောက်ထိ short ချဖို့အဓိကချိုးပန်းသွားမှာဖြစ်ပြီး Barcelona နဲ့ Real Madrid အသင်းကလာစာမြင်ကစားသမားတွေကလည်းအသင်းကထွက်ခွာပွဲရှိနေတာပါလက်ရှိမှာတော့ Real Madrid ကတပတ်ကိုပေါင်6သိန်းလောက်ထိရနေတဲ့ Gareth Bale နဲ့တပတ်ကို3သိန်းနီးပါးရနေတဲ့ James Rodriguez တို့ကလည်းကလပ်သင်းကနေထွက်ခွာဖို့ရှိပြီး Spain ထိပ်သီးကလပ်ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးရပွဲရှိနေတာပါ Manchester City သင်းရဲ့အသင်းကောင်းဆောင် David Silva ကတော့လာမယ့်ဇွန်လမှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်ပေမဲ့ကလပ်သင်းနဲ့ရာသီကုန်ထိဆက်ရှိသွားမယ်လို့ဆိုပါတယ်34နှစ်အရွယ်ရှိတဲ့ David Silva ဟာ City မှာ10နှစ်ကျော်ကြာကစားလာခဲ့သူဖြစ်ပြီးရာသီကုန်မှာ Spain ကိုပြန်ဖို့ဆုံးဖြတ်ထားသူပါ Man City ဘက်ကDavid Silvaကိုနောက်ထပ်နှစ်နှစ်တက်တန်းတိုးခြင်းပေမဲ့ကစားသမားရဲ့ဆန္ဒကိုနားလည်ပေးထားတာကြောင့်ရာသီကုန်မှာထွက်ခွာခွင့်ပြုထားတာလည်းဖြစ်ပါတယ်။ Silva ကိုတော့သူ့ရဲ့အသင်းဟောင်း Valencia ကစိတ်ဝင်စားနေတယ်လို့ Major League Club Miami Inter ကလည်းခေါ်ယူခြင်းနေတာဖြစ်ပါတယ်။Manchester City သင်းရဲ့နောက်ခံလူ Angelino ကတော့ကလပ်သင်းကနေထွက်ခွာဖို့ကြိုးစားနေပြီး Leipzig ကိုအပြီးသတ်ပြောင်းရွှေ့ခွင့်ရဖို့မျှော်လင့်နေပါတယ်။ Spain ဘယ်နောက်ခံလူကပြီးခဲ့တဲ့ဇန်နဝါရီလတုန်းက Bundesliga Club Leipzig ကိုယာတီဝက်အငှားသွားကစားခဲ့သူဖြစ်ပြီးခြေစွမ်းပြကစားနိုင်ခဲ့တာကြောင့် Germany မှာဆက်နေခြင်းနေတာပါ။ Leipzig သင်းကလည်းသူ့ကိုအပြီးသတ်ခေါ်ယူလိုနေပြီး Man City ကတောင်းဆိုထားတဲ့ Euro သန်း20ခန့်ကိုပေးဖို့စဉ်းစားနေတယ်လို့ဆိုပါတယ်။ Angelino ကပြီးခဲ့တဲ့ယာတီစာပိုင်းတုန်းက PSV ကနေ Manchester City ကိုပြန်လည်ရောက်ရှိလာခဲ့ပြီးရာသီဝက်မှာ Leipzig ကိုအကားထွက်ကစားခဲ့သူလည်းဖြစ်ပါတယ်။ Manchester United အသင်းကတော့ Aston Villa အသင်းရဲ့အသင်းကောင်းဆောင် Queen လက်ကစားမှာ Jack Grealish ကိုသူ့ရဲ့လစာနှစ်ဆနဲ့ကမ်းလှမ်းလိုက်ပြီးဖြစ်ပါတယ်။ England Queen လက်ကစားမှာက Aston Villa အသင်းမှာတပတ်ကိုပေါင်600ရရှိနေသူဖြစ်ပြီး United ကသူ့ကိုပေါင်1,200ထိတိုးမြှင့်ပေးဖို့အသင့်ရှိနေတာပါ။ Villa ကတော့သူတို့ရဲ့အသင်းကောင်းဆောင်ကိုရာသီကုန်မှာအသင်းမှာဆက်ထားဖို့ကြိုးစားနေပေမဲ့ Manchester United ကကမ်းလှမ်းလာမဲ့ပေါင်1,800တန်းကမ်းလှမ်းမှုမျိုးကိုတော့မြင့်ပယ်နိုင်စွမ်းမရှိဘူးလို့ဆိုပါတယ်။United ဘက်ကတော့ဖော့ပါရဲ့အခြေအနေကိုမူတည်ပြီး Grealish ကိုကမ်းလှမ်းမှုပြုလုပ်ထားတာကြောင့်ပြင်သစ်ကွင်းလယ်ကစားသမားကိုရောင်းချနိုင်မှာက Aston Villa ရဲ့အသင်းကောင်းဆောင်ကိုခေါ်ယူနိုင်တော့မှာလည်းဖြစ်ပါတယ် Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့ League Manager တွေနဲ့တာဝန်ရှိသူတွေပြုလုပ်ခဲ့တဲ့အစည်းအဝေးပွဲမှာဘလုံးပွဲကစားဖို့ကြောက်နေတဲ့နီးပြတွေကိုအိမ်မှာပဲနေဆိုပြီးခက်ပြက်ပြက်ပြောကြားလိုက်ပါတယ်ထိုက်တန်နီးပြတွေဖြစ်ကြတဲ့ Jurgen Klopp Guardiola တို့အပြင် Lampard Graham Potter တို့ကလည်းဘလုံးပွဲတွေပြန်စားဖို့အရန်ကိုစောလွန်သေးတယ်လို့ဆိုခဲ့ပြီးလေ့ကျင့်မှုတွေကလည်းစိတ်ပူမှုတွေရှိတဲ့အကြောင်းကိုပြောခဲ့ကြတာပါ။ဒါကြောင့်မပြတ်မသားဖြစ်နေတဲ့မန်နေဂျာတွေကို Mourinho ကတော့မင်းတို့အိမ်မှာပဲနေပြီး Bundesliga ပွဲစဉ်တွေကိုထိုင်ကြည့်ကြလို့ဆိုခဲ့တာလည်းဖြစ်ပါတယ်။Tottenham Hotspur ရဲ့တိုက်စစ်မှု Hurricane ကဒဏ်ရာကလုံးဝပြန်လည်ကောင်းမွန်သွားပြီဖြစ်တာကြောင့်ပြန်ကစားဖို့အသင့်ရှိနေပြီလို့ဆိုပါတယ် Hurricane ဟာကောက်ကျော်ဒဏ်ရာကြောင့် Southampton နဲ့ New Year နေ့တုန်းကကာလရှည်ကြာအနားယူနေရတာဖြစ်ပြီးပြန်လည်ကောင်းမွန်သက်သာလာခဲ့ပြီဖြစ်ပါတယ် Premier League ပွဲစဉ်တွေကိုတော့လာမယ့်ဇွန်လဒုတိယပတ်နဲ့တတိယပတ်တွေမှာပြန်လည်စတင်ဖို့ရှိရာ Hurricane တယောက် Tottenham Hotspur အတွက်ပြန်လည်ကစားပေးနိုင်တော့မှာလည်းဖြစ်ပါတယ် Serie A Club Roma အသင်းကလည်း Saudi Minda Benzema ကို Italy Club ကိုဝယ်ယူဖို့တိုက်တွန်းပြောကြားလိုက်ပါတယ် Saudi
ဒီကကျွန်တော်တို့ကဘယ်သင်းနဲ့မှစကားပြောဆိုမှုတွေမလုပ်ထားဘူးလို့ဆိုတာပါသူကိုစိတ်ဝင်စားတယ်ကလပ်တွေအများကြီးရှိပေမဲ့သူ့ရဲ့အနာဂတ်ကိုစဉ်းစားနေစေဖြစ်ပါတယ်ချယ်စီဘက်ကသူ့ကိုငားနဲ့ခေါ်ယူဖို့သတင်းတွေမှာဖော်ပြထားတာတွေ့ရပါတယ်ဒါပေမဲ့လက်ရှိချိန်ထိတော့ကျွန်တော်ရဲ့ကစားသမားနဲ့ဘယ်သင်းကားမှဆွေးနွေးမှုပြုလုပ်သေးတာမဟုတ်ဘူးလို့ဆိုခဲ့တာလည်းဖြစ်ပါတ
22 ရွယ်ရှိတဲ့နောက်ခံလူဟာပြင်သစ်လီမှာခြေစွမ်းပြကစားနေသူဖြစ်ပြီးသူ့ရဲ့တန်ကြီးကတော့ယူရို 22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 